ဒီဗီဒီယိုလေးမှာတော့ဒီနေ့ကျွန်တော်ဒီဇင်ဘာလ18ရက်နေ့ကျွန်တော် brain နဲ့တက်တာအတွက်ဖြစ်ပြလာနေကြည့်တဲ့ကမ္ဘာရွှေဈေးကွက်ရဲ့အနေအထားကိုကျွန်တော်သုံးသပ်ပြောကြားပေးသွားမှာဖြစ်ပါတယ်ဒီနေ့မနက်မှာလည်းကမ္ဘာရွှေဈေးကကျွန်တော်4338ဈေးတန်းမှာကျွန်တော်ဈေးပွင့်လာခဲ့တဲ့လက်ရှိအချိန်ထိကျွန်တော်တို့အမြင့်ဆုံးအနေနဲ့ကျွန်တော်တို့4300ကျွန်တော်တို့4300ကျွန်တော်တို့42ထိတက်ခဲ့တယ်ပေါ့နော်အနည်းဆုံးအနေနဲ့ကျွန်တော်တို့4324ထိကျခဲ့ပြီးတော့လက်ရှိမှာတော့4335 36စီးတန်းမှာဈေးပြည့်နေတဲ့အနေအထားကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီတစ်ပတ်ထဲမှာလည်းကမ္ဘာရွှေဈေးကဒီဇင်ဘာလရဲ့ထုံးစံတိုင်းပဲကျွန်တော်အပေါ်ဆိုပြ4350အောက်ဆိုရင်4290ဒီကြားမှာပဲတက်လိုက်ကြလိုက်ပြည့်နေတာကြားထဲမှာ 0.80 တော့ဟာပေါ့နော် p80 တော့ဟာတယ်တက်လိုက်ကြလိုက်တက်လိုက်ကြလိုက်ပြည့်နေအဲ့အနေအထားမှာကျွန်တော်အပေါ်ရောင်းအောက်ဝဲအဲ့လိုနည်းနဲ့အကျိုးမြတ်တွေရှာလို့ကောင်းနေရပေါ့နော်ဒါဒီဇင်ဘာလရဲ့ထုံးစံပဲဖြစ်ပါတယ်ဒါပေမဲ့ဒီနေ့ညမှာတော့ကျွန်တော်တို့စီအလောက်ခက်ကြီးကြီးမှတကူမြင်ရဖို့များတယ်လို့ကျွန်တော်တို့သုံးသပ်ထားတယ်ဘာလို့လဲမြင်မယ်ဆိုဒီနေ့ညမှာအမေရိကန်နိုင်ငံရဲ့ငွေကြေးဖောင်းပွားမှုသတင်းတွေထွက်ဖို့ရှိတာဖြစ်တဲ့အခါမှာအဲ့သတင်းတွေကလက်ရှိငိမ့်နေတဲ့ကမ္ဘာရွှေကိုကျွန်တော်တို့လှုပ်ရှားသွားစေမယ်လို့ကျွန်တော်တို့သုံးသပ်ထားပါတယ်ဟုတ်ပြီအဲ့အမေရိကန်နိုင်ငံရဲ့ငွေကြေးဖောင်းပွားမှုသတင်းမထွက်ခင်နဲ့ထွက်ပြီးမှဤပညာပိုင်းကဘယ်လိုဖြစ်လာနိုင်လဲဆိုတာကိုကျွန်တော်တို့ကမ္ဘာရွှေရဲ့စီအတကြချက်လေးကိုကြည့်ပြီးတော့အရင်ဆုံးသုံးသပ်ကြည့်လိုက်အောင်နော်ဒီမှာကျွန်တော်တို့ကမ္ဘာရွှေဈေးကကျွန်တော်ဒီ range အတွင်းမှာပဲပြည်နေတော့မှာပဲကျွန်တော်မနေ့ကဆွဲပြထားတဲ့အပေါ်ဈေးအောက်ဈေးပြီးဒီအောက်ကအသက်လားအမြင်ရှိမယ်ဒီကြားမှာပဲတက်လိုက်ကြလိုက်တက်လိုက်ကြလိုက်ကျွန်တော်ပြီးခဲ့တဲ့အပတ်တောက်ကြနေကြရပါကျွန်တော်တို့ပြီးခဲ့တဲ့အပတ်တောက်ကြနေကြရအခုဆိုရင်ဒီနေ့နဲ့ဆိုရင်9ရက်နီးပါးလောက်ရှိပြီပေါ့နော်တက်လိုက်ကြလိုက်ကျွန်တော်ကအဲ့ဆိုကျွန်တော်က4350နားရောက်4290နားဝယ်ဟုတ်ပြီဒီမှာကျွန်တော်ထပ်ပြီးကြားချခြင်းနဲ့ဆိုရင်ကျွန်တော်တို့က4330ဈေးတန်းပေါ့ဗျာ4330ဈေးတန်းရှိမယ်အဲဂျားဈေးပေါ့နော်4330ဈေးတန်းကကျွန်တော်အလဲဈေးဖြစ်ပါတယ်ဘာလို့ဆိုအပေါ်4350အောက်ကျွန်တော်တို့4290 4330ဈေးတန်းကကျွန်တော်ဂျားဈေးဖြစ်တာဖြစ်တဲ့အခါမှာကျွန်တော်တို့က4330အောက်ရောက်ပြီဆိုရင်လည်းကမ္ဘာရွှေကိုကျွန်တော်တို့ကရောင်းလို့ရတယ်အောက်ပေါ့နော်ကျွန်တော်အချိန်တနိုင်အတိုင်းတာပိတ်စည်းနဲ့ဗျာကျွန်တော်ဒီမှာအချိန်တနိုင်အတိုင်းတာနဲ့ကျွန်တော်ပြပေးမယ်အချိန်တနိုင်အတိုင်းတာပိတ်စည်းနဲ့4330အောက်မှာကမ္ဘာရွှေဈေးကကျွန်တော်တို့ဖောက်ကြပြီးတော့နော်အပေါ်ကနေအောက်ကိုဖောက်ကြပြီးတနည်းအားဖြင့်ကျွန်တော် market ခေါ်တာဆို H1 back candle နဲ့ဖောက်ကြပြီးပိတ်သွားတယ်ဆိုရင်ကမ္ဘာရွှေကိုကျွန်တော်တို့ရေတို့ရောင်းလို့ရတယ်ဟုတ်ပြီဘယ်လောက်အထိအမြတ်ပိုင်းဈေးတန်းယူမလဲကျွန်တော်တို့4290တွေ4280အထိယူရရတယ်အရှုံးပိုင်းဈေးတန်းက4320အထက်လောက်မှာပေးပါတကယ်လို့ဈေးကပြန်ကျလာပြီဗျာဒီ4330အောက်ကိုဒီနားလိုမျိုးဗျာမနေရလိုမျိုး4330အောက်ကိုမဖောက်နိုင်ဘူးဒီလိုမျိုးကျွန်တော်အမီးတွေထွက်ပြီးပြန်တက်နေရဆို4330နားဝန်းကျင်မှာပြန်ဝယ်ပါအရှုံးပိုင်းဈေးတန်းဘယ်လောက်ပေးမလဲဆိုတော့4305အောက်လောက်ပေးပါအမြတ်ပိုင်းဈေးတန်း4330 4340 4350စသဖြင့်ယူလို့ရပါတယ်ဒါကကျွန်တော်4330ကိုကျွန်တော်ဟိုအခြေခံပြီးတော့เนาะကျွန်တော်တို့ဒါအဝယ်ရောင်းလုပ်ခြင်းဖြစ်တယ်ဟုတ်ပြီတကယ်လို့အပေါ်ဘက်ကပြကျွန်တော်4350နာရောက်သွားရင်4350ဈေးတန်းနာရောက်သွားတယ်ဆိုရင်เนาะကျွန်တော်တို့ sorry အပေါ်ဘက်က4350ဈေးတန်းနာကျွန်တော်ရောက်သွားတယ်ဆိုရင်ကမ္ဘာရွှေဈေးကကျွန်တော်တို့တခုရှိရပါတော့ကျွန်တော်က4350ကွက်တီမှာရောင်းမယ်ဆိုတာတဲ့တခါလေကျွန်တော်ကဈေးဆွဲတင်တာမျိုးတွေရှိတတ်တယ်ဒီလိုဈေးငြိမ်တဲ့အနေထားမှာဆိုရင်ဖြစ်နိုင်မယ်ဆို4350နဲ့4380ကြားပေါ့နော်အဲ့ကြားဈေးတန်းစုံစောင့်ကြည့်တာတော့ပိုကောင်းတယ်အဲ့ကြားဈေးတန်းစုံမှာဈေးအကျတော့တုံးပြီးသွားရင်ရောင်းလို့ရတယ်ဒါမှမဟုတ် risk များများယူရရင်ဆိုရင်ဗျာအဲ့ဈေးအကျတော့မဆောင်ဘဲနဲ့ဗျာအရှုံးပိုင်းဈေးကနေပါပြီးပြီးတော့ကောက်ရောင်းလို့ရတယ်4350နဲ့4380ကြားမှာကမ္ဘာရွှေကျွန်တော်တို့ဒီညသတင်းတွေမထွက်ခင်မှာရေတို့ရောင်းလို့ရတယ်အရှုံးပိုင်းဈေးတန်း4380အထက်ပေးပါအမြတ်ပိုင်းဈေးတန်း4320 4330အနည်းဆုံးယူလို့ရတယ်အများဆုံးအနေနဲ့ကျွန်တော်တို့4290 4280ထိယူလို့ရပါတယ်ဟုတ်ပြီကျွန်တော်အောက်ဘက်ကိုကျသွားရင်ရောအောက်ဘက်ကိုကျသွားပြီဆိုရင်တော့ကျွန်တော်တို့ကမ္ဘာရွှေဈေးကဗျာ4269နဲ့42ကျွန်တော်တို့ဗျာ60ကြာဈေးတန်းဆိုမှာကမ္ဘာရွှေကိုကျွန်တော်ပြန်ဝယ်လို့ရပါတယ်46 sorry 46ကိုပြ4290နဲ့4260ကြာဈေးတန်းဆိုမှာကမ္ဘာရွှေကိုကျွန်တော်တို့ရေတို့ပြန်ဝယ်လို့ရပါတယ်ကျွန်တော်တို့အမြတ်ပိုင်းဈေးတန်းကျွန်တော်တို့4330အနည်းဆုံးအများဆုံး4350ထိယူပါအရှုံးပိုင်းဈေးတန်းကတော့ကျွန်တော်တို့4260အောက်မှာပေးပါဒါတော့ဒီနေ့အတွက်ပေါ့သတင်းမထွက်ခင်မှာအရောင်းဝယ်လုပ်ရမယ်ဈေးတန်းစုံလေးဖြစ်ပါတယ်ဂျားထဲမှာပဲပြီးနေရင်တော့စောင့်ကြည့်ပေါ့နော်ခုလိုမျိုးကျွန်တော်အပေါ်လည်းမရောက်အောက်လည်းမရောက်4330အောက်လည်းမဖောက်ဘူး4330နားလည်းမကြောက်ဘူးဆိုရင်တော့စောင့်မကြည့်ပေါ့နော်ဘာလို့ဆိုဒီနားမှာပဲဈေးပြေးနေရဆိုရင်ကျွန်တော်တို့အယောင်းဝယ်လုပ်မယ်ဆိုရင်ဗျာ
မျက်ရည်နည်းနည်းပဲမျက်နိုင်တယ်အခက်မသိလို့ risk များသွားရင်ကျွန်တော်အများကြီးဆုံးရှုံးနေတာဖြစ်တဲ့အခါမှာဒီနာတော့ဝိုက်လက်ရှိဈေးပြည့်နေတဲ့တော့ဝိုက်ဝင်ကြအောင်ကျွန်တော်တို့ကအရောင်းဝယ်လုပ်ဖို့မကိုက်ဘူးလို့ပြောလို့ရတယ်ပေါ့နော်ဟုတ်ပြီဒါတော့သတင်းမထွက်ခင်ကတော့ဒါအရင်ရက်တရားတိုင်းပဲကျွန်တော်အရောင်းဝယ်လုပ်မယ်သတင်းထွက်ပြီးမှဘယ်လိုဖြစ်လာနိုင်လဲကျွန်တော်နီးပညာပိုင်းရမယ်ကျွန်တော်ကြည့်မယ်သတင်းထွက်အပြီးကျွန်တော်တို့ကဘာရွှေရပေါ့နော်ကျွန်တော်တို့အချိန်တနားရအတိုင်းတာပိတ်စေးရကျွန်တော်တို့ဘယ်အောက်ပိတ်သွားရင်လဲလို့မေးမှဆိုရင်ကျွန်တော်တို့ဒီပေါ့နော်430အောက်ဒီပါပြီးပိတ်သွားတယ်ဆိုရင်ကဘာရွှေကိုရေတူလိုက်ရောင်းလို့ရတယ်တရင်ကဒီညကျွန်တော်8နာရီမှာထွက်မှာပေါ့နော်8နာရီ8ခွဲလောက်8နာရီ8ခွဲလောက်မှာထွက်မှာပြတဲ့ကောင်အဲ့သတင်းတွေကိုကျွန်တော်တို့ကသတင်းတွေထွက်ပြီးမှကဘာရွှေရဲ့အချိန်တနားရအတိုင်းတာပိတ်စေးတာ430ဈေးတန်းအောင်မှာပိတ်သွားပြီဆိုရင်ရေတူလိုက်ရောင်းလို့ရတယ်အနည်းဆုံးအမြတ်ပိုင်းဈေးတန်းကျွန်တော်4နှစ်90 4နှစ်80တိယူလို့ရတယ်အရှုံးပိုင်းဈေးတန်း4320ထပ်ပေးမဟုတ်ဘဲနဲ့ဒီနေ့အဲ့သတင်းညသတင်းတွေထွက်ပြီးမှကဘာရွှေဈေးကပြဒီ4နှစ်50ဈေးတန်းအထက်မှာဖောက်တက်ပြီးသွားတယ်ဆိုရင်တော့အချင်းတိုင်းအတိုင်းတာပေးစီပေါ့နော်ကျွန်တော် market ခေါ်ရ H1 book candle နဲ့ဖောက်တက်ပြီးသွားတယ်ဆိုရင်တော့ကြာလိုက်ဝယ်တော့တခုရှိတာကဖောက်ပြီးချင်းမဝင်နဲ့ပြန်အကြောက်ဆောင်ပြဥမာ4350ထက်မှပိတ်သွားရဆိုကျွန်တော်4340 4330ပြန်အကြောက်ဆောင်ပြီးဝယ်အမြတ်ပိုင်းဈေးတန်း4390 4380တီးပေးလို့ရတယ်အရှုံးပိုင်းဈေးတန်း4320အောက်လောက်မှာပေးပါခင်ဗျသူပါသူသတင်းရတဲ့ဘာပဲထွက်ပါစေကျွန်တော်ကဒီပညာပိုင်းကအဲ့သတင်းထွက်ပြီးအချိန်တနားရီအတိုင်းတာပေးစေပဲကြည့်တနားရီတိုင်းတာဆိုရင်ဘယ်မှာပိတ်လဲဂျားထဲမှာပဲပိတ်သွားရင်တော့ဒါဆိုရင်တော့ကျွန်တော်ဒီညသတင်းမှာလည်းကဘာရွှေစီကအလောက်ခက်မဖြစ်ဘဲနဲ့ဂျားထဲမှာပဲဈေးငိမ့်တက်အနေထားပြေးနေမယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ပေါ့နော်ဘယ်ပေါ်ပိတ်မလဲတော့ကျွန်တော်စောင့်ကြ4350ထပ်ပိတ်ကြာလိုက်ဝယ်4330အောက်မှာပိတ်သွားရင်တက်တိုင်းလိုက်ရောင်းဒါပဲဒီညပေါ့နော်တက်တိုင်းလိုက်ရောင်းရေတို့ရောင်းခိုင်းတာနော်ရေတို့ရောင်းရေတို့ဝယ်ဟိုလိုမျိုးကျွန်တော်အကျိုးမြတ်အများကြီးပစ်အများကြီးယူခိုင်းတာမျိုးပေါ့ရေတို့ရောင်းရေတို့ဝယ်ပဲဖြစ်ပါတယ်ဟုတ်ပြီဒီနေ့တရက်တာပိတ်စီပေါ့နော်ဒီနေ့ကကျွန်တော်အမေရိကန်နိုင်ငံရဲ့ငွေကြေးဖောက်မှသတင်းထွက်ဖို့ရှိရပါဒီနေ့တရက်တာပိတ်စီကလည်းအရေးကြီးတယ်ဗျတရက်တာပိတ်စီဘယ်မှာပိတ်မလဲဒီလိုအခုပြေးနေတဲ့ range အတွင်းမှာပဲပိတ်မှာလားဒါမှမဟုတ်ရင်ကျွန်တော်တို့ကဖောက်ပိတ်သွားနိုင်မှာဒီနေ့ဖောက်ပိတ်သွားရင်တော့ကျွန်တော်တို့ကလိုက်အယောင်းဝယ်လို့ကောင်းဒါပေမဲ့တခုတတိထားမှာဒီဇင်ဘာနှောင်းပိုင်းကာလဖြစ်တဲ့ခါမှာကျွန်တော်တက်မယ်ဆိုရင်တော့မှ volume ကလည်းအများကြီးမရှိနိုင်ဘူးဗျကြမယ်ဆိုရင် volume အများကြီးမရှိနိုင်အဲ့ရလေးတော့တတိထားဖို့လိုအပ်ပါတယ်ကျွန်တော်တို့ဒါတတိထားဖို့လိုတယ်ကျွန်တော်တခါလေးကြောက်ကျွန်တော်တို့ကတက်မယ်ဆိုရင်ကျွန်တော်တို့ကဒီဖောက်ပိတ်သွားဆိုကိုကဝန်တာအားနဲ့ live ဝယ်တယ်ဒါပေမဲ့ဒီဇင်ဘာနောက်ပိုင်းကာလဖြစ်တဲ့ခါမှာ volume တိတ်မရှိရဖြစ်တဲ့ခါနည်းနည်းပဲတက်ပြီးတော့ပြန်ကျလာမျိုးတွေဖြစ်နိုင်တယ်အဲ့လိုပဲအောက်ကိုဖောက်ပိတ်သွားတော့ကျွန်တော်က live ရောင်းတယ်ဒါပေမဲ့ဒီဇင်ဘာနောက်ပိုင်းကာလဖြစ်တဲ့ခါမှာ volume မရှိတဲ့ခါမှာနည်းနည်းပဲကျပြီးပြန်တက်လာမျိုးဒါမှမဟုတ်ငြိမ်းနေရမျိုးလည်းဖြစ်သွားနိုင်တယ်အဲ့ကြောင့်ကျွန်တော်တို့ဒီနေ့ကမ္ဘာရွှေရဲ့တရက်တာပိတ်စေဘယ်ပေါ်ပိတ်ရင်ဈေးဆက်တက်မလဲဆိုတော့ကျွန်တော်သုံးသပ်မယ်ဆိုရင်ကျွန်တော်တို့ရှင်းလေးမှာအပေါ်က4390ဈေးတန်း4390ဈေးတန်းအထက်မှာကမ္ဘာရွှေဈေးတရက်တာအပိတ်ဈေးပိတ်နိုင်ခဲ့ရင်ကမ္ဘာရွှေကိုဒီဇင်ဘာနောက်ပိုင်းကာလမှာ volume မရှိလို့ဗျာအတက်အားကောင်းကောင်းမမြင်ရရင်တော့မှတေးကြတယ်နောက်နှစ်အစလောက်မှာစံချိန်တင်အမြင့်ဆုံးဈေးမြင်ရလိမ့်မယ်ဘယ်လောက်ထိမြင်နိုင်လဲမေးမယ်ဆိုကျွန်တော်4500နားထိတော့မြင်ရနိုင်4390ထက်မှာတရက်တာဈေးပိတ်သွားရင်နီးပညာပိုင်းကပြောတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကနောက်ရက်တရားစားပြီးကြာလိုက်ဝယ်တော့ရောက်နေတဲ့ဈေးမှာတော့မဝင်နဲ့ပေါ့ကြာလိုက်ဝယ်ဟုတ်ပြီမဟုတ်ဘဲနဲ့စန့်ကျင်ဘက်အနေနဲ့ပေါ့နော်ကျွန်တော်တို့ဒီနေ့တရက်တာပိတ်စီတာ490အောက်ပိတ်သွားခဲ့ရင်တော့ကဘာရွှေကဒီဇင်ဘာနောက်ပိုင်းကာလမှာအခုကျန်တဲ့ဒီဇင်ဘာနောက်ပိုင်းကာလတွေမှာကြာရင်မကြာရင်ကျွန်တော်တို့နှစ်တစ်အစမှာကြာပါလိမ့်မယ်ရေတိုအကြာလေးလာပါလိမ့်မယ်ဘယ်လောက်ထိလာနိုင်မလဲဆိုအနည်းဆုံးမကြာဘူးဆိုရင်တော့ဗျာ4190ထိကြာနိုင်မယ်အများဆုံးအနေနဲ့ကျွန်တော်4090ထိ4060ထိအကြာမြင်ရနိုင်ပါတယ်အဲ့ကြောင့်ဒီနေ့တရက်တာပိတ်စီဘယ်မှာပိတ်မလဲလက်ရှိငိမ့်နေတဲ့ဈေးညင်တဲ့အနေထားကိုဖောက်ပြီးတော့အပေါ်ပိတ်မလားအောက်ပိတ်မလားကျွန်တော်စောင့်ကြည့်ရမှာဖြစ်ပါတယ်အဲ့ဒီအနေထားကိုလိုက်ပြီးတော့ကျွန်တော်နောက်ရက်တွေမှာကျွန်တော်တို့ကရေတိုဖြစ်စေmid term ဖြစ်စေဒါမှမဟုတ်ရေရှည်ဖြစ်စေကျွန်တော်အယောင်းဝယ်လုပ်ရလိမ့်မယ်ဟုတ်ပြီဒါလေးကကျွန်တော်နီးပညာပိုင်းကတောင်းတချက်ပေါ့နော်သတင်းမှန်ကိုကျွန်တော်တွားကြည့်ဒီညသတင်းတွေရှိတယ်ဒီညပြီးခဲ့တဲ့အင်္ဂါနေ့ညအလောက်ကန်သတင်းတွေထွက်ပြီးမှတော့ကဘာရွှေစရာတိတ်မလုပ်ဘူးအလောက်ခတ်တက်သွားပြီဗျာကျွန်တော်တို့သတင်းမလို့ခင်တော့ကဘာရွှေစရာ3နှစ်90ရတယ်ဗျာ3430တွေ3440တွေတက်သွားတာ sorry 3440ပါဗျာ43990ရနေဗျာ4330တွေ4340တက်သွားတယ်ဒါပေမဲ့အရန်ကြီးအတက်အားကောင်းတာမဟုတ်ဒါအရင်ရန်ကလည်းအတက်ပြပြီးသားအစီတန်းနေဆိုတာဟုတ်ပြီဒီညအဲ့ငွေကြေးဖောင်းမောက်သတင်းတွေဗျာအမေရိကန်နိုင်ငံရဲ့ CPI data တွေထွက်လာရင်ဘယ်လိုမျိုးဖြစ်မလဲအဲ့
အင်္ဂါနေ့ညအလောက်ကန်တရင်တွေထွက်တယ်လို့မျိုးငိမ့်နေအောင်မလားအလောက်ခက်ကြမ်းမလားကျွန်တော်မြင်ရတော့ဒီညအလောက်ခက်ကြမ်းနေမှထင်တယ် CPI data ရေပေါ့ဒီမှာတော့ Go CPI MON November တ data ရှိတယ် CPI MON November CPI YOY November ဒီ data တွေကငွေကြေးဖောင်းပွားမှုကိုပြတဲ့ data တွေဖြစ်ပါတယ်အမှငွေကြေးဖောင်းပွားမှုတက်မယ်လို့မှန်းထားတယ်ဗျ 0.3% เนาะကျွန်တော်တို့Go CPI ဆိုရင်ပြီးခဲ့တဲ့တစ်ခေါက်က 0.2 ဒီခေါက်မှာ 0.3 ထိမှန်းထားတယ်ကျွန်တော်တို့ CPI MON November ဆိုရင် 0.3 ပေါ့เนาะပြီးရင်ကျွန်တော်တို့ CPI YOY November ဆိုရင်ကျွန်တော်တို့3.1 ပြီးခဲ့တဲ့တစ်ခေါက်က 3.0 ငွေကြေးဖောင်းပွားမှုတက်မယ်မှန်းထားတဲ့အခါမှာကျွန်တော်တို့ရေရှည်မှာတော့ဒါကမ္ဘာ့ရွှေစည်းတာအတက်ဖက်သူတို့မှန်းထားတဲ့အတိုင်းထွက်လာပဲဆိုရင်တော့ရေရှည်မှာတော့ကမ္ဘာ့ရွှေစည်းတက်မှာပဲဘာလို့ဆိုကမ္ဘာ့ရွှေစည်းက inflation hedge material ပေါ့နော်တနည်းအားဖြင့်ငွေကြေးဖောင်းပွားမှုကာတဲ့ပစ္စည်းဖြစ်တာဖြစ်တဲ့အခါမှာကျွန်တော်တို့ရေရှည်မှာတော့တက်မှာပဲဒါပေမဲ့ကျွန်တော်လက်ရှိမှန်းမှာရေတိုဒီလကြံတဲ့ရက်တွေဒီညမှာဘာဖြစ်နိုင်လဲဒီလကြံတဲ့ရက်တွေမှာဘာဖြစ်နိုင်လဲဆိုတာသုံးသပ်မှာဖြစ်တဲ့အခါမှာတတိတော်ထားမယ်ခင်ဗျလက်ရှိမှာကျွန်တော်တို့ကအဲ့တစ်ဖက်က saver တော့ပါနော်ကမ္ဘာ့ရွှေနဲ့ကျွန်တော်တို့ကမ္ဘာ့ရွှေလိုပဲကျွန်တော်တို့ကတက်တူတွေဖြစ်တယ်ပေါ့ saver တော့ပါဆိုတက်နေ all time high တွေပေါ့နော်စံချိန်တင်နေပါဖြစ်နေချိန်မှာကမ္ဘာ့ရွှေကြီးမတက်နိုင်ဘူးဒီနာတက်နေပေါ့နော်ဒါကိုကျွန်တော်တစ်ချက်တော့တတိထားမယ်ပါဒီည CPI data တွေထွက်ပြီးမှဈေးကဘယ်ဘက်ဥတည်မလဲခုံတက်သွားမလားထိုးကျသွားမလားစောင့်ကြည့်ဖို့လွယ်ပါတယ်ကျွန်တော်ကတော့ဒီညသတင်းတွေထွက်ပြီးမှကြာမယ်တက်မယ်ဆိုပြီးတော့ကြုံမှန်းတာထက်ဖြစ်လာတဲ့ဈေးကွက်အနေထားတိုင်းလိုက်တာတော့ပိုအဆင်ပြေလိမ့်မယ်ခင်ဗျကြုံမှန်းတာကျွန်တော်တင်နေဒီကdata ကြီးဒီ CPI data ကြီးဗျာကျွန်တော်တို့ inflation တွေများလို့ကမ္ဘာ့ရွှေစည်းတက်မယ်တစ်ဖက်ကစဉ်းစားကြည့်မှဆိုရင် inflation များလို့ American ဘိုးဘန်နေနဲ့ဗျာနောက်နှစ်ထဲမှာဘိုင်းတုံးရှော့မဲ့အကျဉ်းကြီးနည်းနည်းသွားနိုင်ခြေရှိတယ်နည်းသွားနိုင်ပြီဆိုကမ္ဘာ့ရွှေစည်းကျသွားတယ်ပြောချင်တာဖြစ်နိုင်ခြေ2မျိုးလုံးရှိနေဗျာကျွန်တော်ကဒီမှာ data ကြီးဥမာဆိုရ inflation များလို့ကမ္ဘာ့ရွှေစည်းကျင်းလက်ရှိရေတိုကျင်းတွေပေါက်တက်မယ်လို့ကျွန်တော်ပြောလို့မရဘူးရေရှည်မှာတော့တက်မှာဒါကတော့ clear အစားတည်ပြဿနာမရှိရေရှည်မှာတော့တက်မှာဒါပေမဲ့ရေတိုမှာဘယ်လိုဖြစ်လာနိုင်လဲကျွန်တော်ကဈေးကွက်ချင်းတွေပဲစောင့်ကြည့်အောင်ဖြစ်ပါတယ်ကျွန်တော်တို့ဒါကြိုမှန်းတာတဲ့ဆိုင်ဟာတက်မဲ့ကြမဲ့ကြိုမှန်းတာရဲ့ဆိုင်ရင်ဖြစ်လာတဲ့ဈေးကွက်အနေထားကိုလိုက်ပြီးတော့တစ်ဖက်ကနီးပညာပိုင်းရပါတော့အချိန်တစ်နိုင်အတိုင်းအတာပေးဈေးပိုင်းနဲ့ကြည့်ပြီးတော့ကျွန်တော်တို့အယောင်းဝယ်လိုက်လောက်တာတော့ကျွန်တော်တို့ပို့ပြီးအဆင်ပြေလိမ့်မယ်ထင်တယ်ခင်ဗျအဲကြောင့်ကျွန်တော်ဒီညစီဒီငွေကြေးဖောင်းဖောင်းသတင်းထွက်ပြီးမှတော့ကျွန်တော်တက်မလားကြမလားကြိုမသုံးတတ်ဘူးဈေးကွက်အနေထားကိုပဲစောင့်ကြည့်ပြီးတော့လောက်တာကျွန်တော်တို့အယောင်းဝယ်လောက်တာကျွန်တော်တို့ပို့ပြီးအနေနဲ့ကင်းလိမ့်မယ်ပြီးရင်ကျွန်တော်အဲ့ CPI လို့ဘာလို့လဲတစ်ချိန်နဲ့ထွက်မှာပေါ့နော်ည8နိုင်မှာပဲထွက်မှာ initial jobless claim အပတ်စဉ်ထုတ်ပြန်နေကြအလုံးလက်မဲ့စစ်တမ်းနှုန်းထားတော့ကောင်းမယ်မှန်းထားတယ်ပေါ့နော်အရင်တစ်ပတ်က 236K ဒီက 224K တယ်ကောင်းမယ်မှန်းထားတယ်ပြီးရင်ကျွန်တော် Philadelphia ပြည်နယ်တဲ့ထုတ်လုပ်မှုအညွန့်ကိန်းပေါ့နော်ထုတ်လုပ်မှုအညွန့်ကိန်းကလည်းပြီးခဲ့တဲ့လက -1.7 အခု 2.5 ဆိုတော့ data တွေကတော့ပုံနေပြောမှဆိုကျွန်တော်တို့အဲ့ငွေကြေးဖောင်းဖောင်းမှုသတင်းတွေလွှဲကျွန်တော် data နှစ်ခုကအကောင့်မှန်းထားတယ်အဲ့ဆိုတော့ကျွန်တော်တစ်ချက်တော့တတိထားရမယ်ခင်ဗျဒီညမှာမမျော်လင့်တဲ့အကြာကြီးမြန်လာသွားမလားတတိကမှာတခုချာကျွန်တော်ကြမယ်လို့မှန်းတာမဟုတ်သတင်းထွက်ပြီးမှကြမယ်လို့သုံးသက်တာမဟုတ်မမျော်လင့်တဲ့အကြာလာမလားဒီချိန်မှာပုံနေပြောဆိုကမ္ဘာ့ trader အများစုကတော့အတက်ဘက်ကိုမျောနေကြပါတယ်ဘာလို့ဆိုအတက်ဘက်ပြန်လက်ရှိသတင်းတွေအခြေအနေရအောင်ဤပညာပိုင်းအနေထားပဲမနေ့ကဆိုလည်းပြစေးအတက်တုံးခတ်တူဒရုန်းနဲ့ပြီးထားတာဖြစ်တဲ့အခါမှာကျွန်တော်ဒီနေ့မှာဤပညာပိုင်းရလဲအတက်မန်နေဂျာသတင်းပိုင်းရလဲအတက်မန်နေဂျာဖြစ်တဲ့အခါမှာပြီးခဲ့တဲ့နှစ်ကလို့ပဲပြီးခဲ့တဲ့နှစ်ဒီဇင်ဘာတုန်းကလည်းအဲ့လိုအတက်မန်နေတာဒီဇင်ဘာလနှောင်းပိုင်းမှာမတက်ဘူးပြန်ကြဒီအဲ့ဇန်နဝါရီတရက်နေ့ကစပြီးတောက်လျှောက်တက်သွားမနေ့တုန်းကလည်းအဲ့လိုဖြစ်ခဲ့တယ်နော်မနေ့တုန်းကဆိုရင်ဇန်နဝါရီတရက်နေ့က2610လောက်ကနေမသိဘူးတောက်လျှောက်တက်လာလက်ရှိရောက်နေတယ်ဗျာ4000အမြင့်ဆုံးတက်ခဲ့တယ်4380တွေပိုင်းတော့ရောက်သွားကျွန်တော်ပစ်ပေါင်းကျွန်တော်1900ကျော်တက်သွားမနေ့တုန်းကကျွန်တော်ဒီဇင်ဘာတုန်းကကျွန်တော်ဈေးတက်မယ်ဆိုကျွန်တော်ရီတိုတွေလိုက်ဝယ်ကြတယ်နော်ဒါပေမဲ့ဈေးကမတက်ဖက်နဲ့ငြိမ်းနေတယ်ဒါမှမဟုတ်ပြန်ကျသွားတယ်ပြန်အောင်ကျသွားတယ်ထင်ကျွန်တော်အဲ့ဆိုဒီနေ့ဒီဇင်ဘာလည်းအဲ့လိုမျိုးမဖြစ်လာဘူးလို့ပြောလို့မရဘူးပေါ့နော်ဒီနေ့ဒီဇင်ဘာမှာလည်းအားလုံးကတက်မယ်မန်နေဂျာတယ်တက်မယ်မန်နေဂျာရဲ့ခါမှာဒီချိန်မှာကျွန်တော်တို့ကဝယ်နေကြရလို့များတယ်ပေါ့နော်ခုနကပြောလို့နော်ရေတိုမှာတော့ခုနကအပေါ်ဈေးရောင်းအောက်ဈေးဝယ်လောက်ကြပြီမဲ့ကျွန်တော်တို့မစ်တန်းတို့လောင်းတန်းတို့မှာတော့ကျွန်တော်လိမ့်ဝယ်နေတဲ့လူတွေများတယ်ဒီအနေထားမှာကျွန်တော်ကကမ္ဘာ့ရွှေစည်းကဒီဇင်ဘာနောက်ပိုင်းကာလမှာဗျာအောက်ကိုပြန်ကျပြီးတော့ဇန်နဝါရီလအစလောက်မှာဖြည်းဖြည်းချင်းပြန်တက်လာမျိုးဒါမှမဟုတ်လည်းဝန်ထမ်းချင်းပြန်တက်လာမျိုးမဖြစ်နိုင်ဘူးလားပေါ့နော်ဒါတော့ကျွန်တော်ရဲ့အမြင်လေးဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ကဒီချိန်မှာကျွန်တော်အဝယ်ဖြစ်စေအယောင်းဖြစ်စေမကြုံပါနဲ့ဈေးကွက်အနေထားကိုတတိထားစောင့်ကြည့်ပါဟာကျင်းတွေပေါက်တက်မှာပဲဆိုရင်အဝယ်ကျွန်းထားတာမျိုးကျင်းတွေပေါက်ကြမှာပဲဆိုရင်အယောင်းကျွန်းထားတာမျိုးမလုပ်ပါနဲ့ဒီဇင်ဘာနောက်ပိုင်းကာလတတိထားမှာဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုကျွန်တော်တို့ကမစ်တန်းတွေလောင်းတန်းတွေမှန်းနေထားတဲ့စာရင်
ရေတိုကိုကျွန်တော်တို့ဦးစားပေးပေါ့ short term ကိုဦးစားပေးပြီးတော့အယောင်းဝယ်လုပ်ရမယ့်အချိန်ဖြစ်ပါတယ်ပြီးတော့ risk management တခြားလုပ်ပါအယောင်းဝယ်လုပ်မဲ့ပမာဏ loss side ကိုလည်းကျွန်တော်တို့တခြားစစ်ပြီးလုပ်ဖို့အရေးကြီးပါတယ်တစ်ဖက်ကဒေါ်လာ index ကိုကြည့်မှဆိုရင်ဒေါ်လာ index လေးက68အပေါ်တော့ပြန်ရောက်လာတယ်ဒေါ်လာ index လေးကျွန်တော်အခုကဈေးငြိမ်တန်းပြေးနေတယ်69.533နဲ့68.533ရာပြေးနေတယ်လို့ပြောလို့ရအပြအဲ့ဒါဆိုတော့ဒေါ်လာ index ကဒီညအမေရိကန်ငွေကြေးဖောင်းဖောင်းသတင်းတွေထွက်ပြီးမှဘယ်လိုပြန်ဖြစ်မလဲဆိုတာကျွန်တော်ဆက်ပြီးတော့စောင့်ကြည့်ရမယ်ပေါ့နော်ဒါလေးကကျွန်တော်ရဲ့ဒီနေ့ဒီဇင်ဘာလ17ရက်နေ့တရက်တာကမ္ဘာရွှေစည်းကွက်သုံးသက်ချက်ဗီဒီယိုဖြစ်ပါတယ်အခုလိုသုံးသက်ချက်ဗီဒီယိုတွေကိုအတူတက်ကြည့်နေဆိုရင်တော့ကျွန်တော်ရဲ့ YouTube channel ကျွန်တော်ရဲ့ Telegram channel ကျွန်တော်ရဲ့ TikTok account တွေကို subscribe CFA and follow လေးလုပ်ထားကြပါခင်ဗျပြီးတော့ကျွန်တော်စီမှာဒီကမ္ဘာရွှေရောင်းဝယ်လုပ်ငန်းနဲ့ပတ်သက်တဲ့ online တည်တံ့အခြေခံတဲ့နေတက်ရောက်လို့ရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ Viber ကျွန်တော်ရဲ့ Telegram ကျွန်တော်ရဲ့ YouTube channel ကျွန်တော်ရဲ့ TikTok account တွေကနေဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျကမ္ဘာရွှေတရားအားလုံးပဲဒီနေ့ကျွန်တော်တို့ဒီဇင်ဘာလ17ရက်နေ့တည်းတာအတွက်ကမ္ဘာရွှေစည်းတက်ကြအောင်ကျွန်တော်တို့မှန်မှန်ကန်ကန်အယောင်းဝယ်လုပ်ပြီးရောအကျိုးမြတ်တွေပါဆိုင်နိုင်ကြပါစေလို့ကျွန်တော်ဆုမကောင်းတောင်းလိုက်ပါတယ်ခင်ဗျ